မင်္ဂလာပါရှင်စု easy kitchen မှာပြန်လည်ကြိုဆိုပါရရှင်ဒီနေ့တော့အရသာလဲရှိလွယ်မြန်နဲ့ဟင်းလေးကိုချက်ပြမှာဖြစ်ပါတယ်ပထမဦးဆုံးကင်းမုန်လေး20သားကိုရေစင်အောင်ဆေးထားလိုက်ပါမယ်ရေစင်အောင်ဆေးပြီးပြီဆိုလို့ရှိရင်တော့ဒီလိုမျိုးအရှေ့ပိုင်းလေးကိုပဲလှီးပါမယ်မျက်စိရဲ့အရှေ့ပိုင်းလေးကိုပါပြီးရင်တော့အားလုံးကိုထုတ်လိုက်ပါမယ်ထဲမှာရှိတဲ့ကော်ချောင်းလိုအကြီးချောင်းလေးကိုလည်းထုတ်လိုက်ပါမယ်ပိုက်ထဲမှာကျန်တာတွေကတော့ငါးရဲ့အစီနှစ်တွေပဲဖြစ်ပါတယ်ဒီအစီနှစ်ကလေးတွေကစားလို့ကောင်းတာမို့လို့မဖယ်ပါဘူးမဖယ်ဘဲနဲ့အကွင်းလေးတွေလှီးပါမယ်သူ့ထဲမှာကအစာအိမ်လိုမျိုးအိတ်ပါတတ်ပါတယ်အဲ့လိုအိမ်မျိုးကိုလည်းဖယ်ပေးပါမယ်ခုတော့ဒီကောင်မှာတော့မပါပါဘူးဒီလိုအကောင်မှာဆိုရင်တော့ပါပါတယ်ဒီလိုဆွဲထုတ်လိုက်ပြီဆိုတာနဲ့အနောက်မှာအဲ့လိုမထုတ်ကလေးကပါလာတာပေါ့နော်အဲ့ဒါလေးကိုဆိုရင်တော့ဖယ်လိုက်ပါစီဆူလာပြီဆိုလို့ရှိရင်တော့ကြက်သွန်အနီရဲ့ခန်းကျင်သီးရဲ့မြုပ်သီးစိမ်းရဲ့ကိုထည့်ပြီးတော့စီတက်ပေးပါမယ်စီတက်တာကမှုလာပြီဆိုလို့ရှိရင်တော့ခုနကတော့ကလှီးထားတဲ့ကင်းမွန်လေးတွေကိုထည့်ပြီးတော့ချက်ပေးပါမယ်ကင်းမွန်ကသူ့တော်ဝါကအငန်းတက်ရှိတာမို့လို့စားနဲ့ချုံမုံထည့်တဲ့နေရာမှာတော့စားကိုလျှော့ပြီးတော့ထည့်ပေးပါမယ်ပစ္စည်းတွေအားလုံးစုံအောင်ထည့်ပေးပြီဆိုလို့ရှိရင်တော့ဟင်းလေးကိုအရသာနှံ့အောင်မှုပေးပါမယ်မှုပေးပြီးလို့စီလေးပြန်လာပြီးအနက်လေးကလည်းမှုလာပြီဆိုလို့ရှိရင်တော့ဒီဟင်းလေးကကျသွားပါပြီဒီလိုဆိုရင်တော့အနံ့ရတာနဲ့ပြည့်စုံတဲ့ကင်းမွန်ချိုးချက်ကလေးရရှိပါပြီ